မင်္ဂလာပါခင်ဗျာဆရာငယ်ပါခင်ဗျာဆရာငယ်မိပါတယ်အားလုံးဒီနေ့မှာတော့ဆရာကိုအမေးအများဆုံးဖြစ်တဲ့ဆရာရဲ့အိုးအိမ်ရှမ်းပြည်ပိုင်ဆိုင်ကျလိုက်တာအိုးအိမ်ရှမ်းပြည်ကိုပိုင်အိုးအိမ်ရှမ်းပြည်ပိုင်ဆိုင်မှုဘလို့ရတရားမျိုးလှုပ်ရင်ကောင်းမလဲပေါ့ဆရာကိုလာပေးကြတယ်ဆိုတော့ဆရာကိုယ်တိုင်လည်းဟလာဒီရဲ့တရားလေးကိုဆရာအားလုံးကိုပေးချင်နေတာကြာတို့တော့ဆရာကဒီနေ့မှာတော့လော်လော်နဲ့ထိထိရောက်ရောက်ဖြစ်စီပြီးတော့မခတ်ခဲပဲနဲ့အားလုံးတို့ကလှုပ်လို့ရမယ်ရတရားဟလာစင်ဖို့တဲ့ရှင်ဖို့မကြည့်အောင်လို့ဆရာအိုးအိမ်ချမ်းပြည်ပေါင်းဆိုင်စီဖို့အတွက်မိမိတို့ယုံကြည်အားကိုးရသောအားထားရသောဟလာအထောက်အပံ့ကုသိုလ်ကောင်းမှုလေးပြုပြီးတော့လှုပ်လို့ရတဲ့အိုးအိမ်ချမ်းပြည်ပိုင်းဆိုင်စီရန်တို့ရတရားလေးကိုပေါ်ပြပေးလိုက်ပါတယ်ခင်ဗျာဆရာကိုဒီဗီဒီယိုလေးကိုသဘောကျတယ်ဆိုแชร์ပေးသွားကြပါဦးခင်ဗျာကျေးဇူးများစွာတင်ပါတယ်ဟလာဆရာရဲ့အင်္ဂလိပ်တစ်လုံးတော့ပိုင်ဆိုင်ခြင်း ਨੇ ဟလာဆရာရဲ့ဒီဘဝတော့တချို့တွေလည်းလာညှိကြတယ်ပေါ့အင်္ဂလိပ်နဲ့ကိုယ်အိုးကိုယ်အင်္ဂလိပ်နဲ့ကိုယ်အိုးကိုယ်အင်္ဂလိပ်နဲ့နေကျင်လိုက်တာဆရာရဲ့ပေါ့တချို့ကလည်းဟလာတရှင်းနေတောင်ရှိတာပဲဟလာဟုတ်ရင်ဝင်မှာခိုးလုံရဒါဟာလဲအိတ်ပေါ့ဆိုတော့ဒီလိုအိမ်မျိုးလေးတွေပိုင်ဆိုင်မှုတို့ကအိုးအိမ်ချမ်းမြေပိုင်ဆိုင်စီရန်တို့ကเนาะအိုးအိမ်ချမ်းမြေပိုင်ဆိုင်ခြင်းစဉ်နဲ့ရရအနေနဲ့ဆိုရင်တော့မိမိတို့အနေနဲ့ဆရာကဒါကိုပုံသေးတကားကလေးကိုလည်းရရလုပ်ပုံမျိုးရှင်းပြပေးမယ်ဆိုတော့ဆရာတို့နံပါတ်1တစ်ချက်ကဖျားတည်တဲ့အခါမှာဖျားထိတင်ရပါထို့တူပဲအိမ်တိုင်းမှာအိမ်ဦးနှက်ဆိုတာရှိသလိုဟလာအိမ်ခေါင်တိုင်းရာဆိုတာလည်းရှိတယ်ထို့အပြင်နောက်တစ်ချက်အနေနဲ့ဟာလာဘယ်လိုပြောရမလဲအိမ်တိုင်းမှာဆရာတို့ဗုဒ္ဓဘာသာလူမျိုးတွေဆိုရင်တော့ဘုရားကျောင်းဆောင်ရှိတယ်လို့ပေါ့အိုးအိမ်ရှမ်းပြည်ပိုင်ဆိုင်ခြင်းမှုအတွက်မရိတ်အာဝတ္တရရှိစေဖို့အတွက်အရိတ်အာဝတ္တခိုးလုံရဖြစ်ဖို့အတွက်ဆရာတို့ထီးဟာအိုးအိမ်ရှမ်းပြည်နဲ့တူတဲ့ထီးတဲ့ချောင်းဟာနေပူတဲ့တန်လဲခံနိုင်တယ်လို့မိုးရွာတဲ့တန်ကိုလည်းကာကွယ်နိုင်တဲ့အံတုနိုင်တဲ့ကြံ့ကြံ့ခံနိုင်စွမ်းအထောက်အပံ့ဖြစ်စေတဲ့အရာမျိုးလိုပဲအိမ်ဆိုတာဟာလည်းမိကိုအားထားရအတွက်လိုရတာပေါ့ဒါကြောင့်အိုးအိမ်ရှမ်းပြည်ပိုင်ဆိုင်စေဖို့အတွက်ရတရားအနေနဲ့လွယ်လွယ်လေးပါအိုးအိမ်ရှမ်းပြည်ကိုအထူးပြုတဲ့သဘောအနေနဲ့အိုးလေးတစ်လုံးလုံးမဲ့အိုးလေးတစ်လုံးမှမအဲ့ဒါဘာလို့ရမလဲဆိုတော့နော်အဲ့ဒီအိုးလေးကိုဆိုတော့အိုးလေးထဲမှာမိမိအသက်က30ဆိုထီးတေးလေးတွေကြီးပဲထီးအဖြူအဝိုင်းတေးလေးတွေကြီးပဲအလတ်30ထဲပါထို့အပြင်အိုးမိမိအသက်ဟာ40ဆိုထီးတေးအဝိုင်းလေးတွေကြီးပဲအလတ်40ထဲပါ40ကိုထိုးအိုးထဲမှာထက်အိုးမမအိုးအိမ်ချမ်းပြည်ပိုင်ဆိုင်ပါစေလို့ရေးနော်အိုးမအိုးအိမ်ချမ်းပြည်ပိုင်ဆိုင်ပါစေလို့ရေးအတာအိုးလေးမှာအိုးအိမ်ချမ်းပြည်ပိုင်ဆိုင်ပါစေဆိုပြီးထီးလေးထက်အတက်က25ဆို25လက်ထက်ပေါ့ထည့်ပြီးသွားတဲ့အခါမိမိရဲ့မွေးနေ့ရောက်တဲ့အခါမိမိဟာဂျာဇာပတိဆိုဂျာဇာပတိရဲ့စနေဆိုစနေရက်အင်္ဂါဆိုအင်္ဂါရက်ထိုးရက်ရဲ့မနက်ထိုးရက်ရဲ့မနက်9နာရီကနေပြီးတော့17နာရီအတွင်းမနပိုင်း9နာရီကနေ17နာရီအတွင်းမှာမိမိအာယုံတဲ့တဲ့အာယုံကြတဲ့ဟိုအချိန်အပိုင်းခြားမိနစ်လေးတခုမှာမိမိရဲ့ဂျိုခွင်ဖရားစနေဂျိုတောက်အင်္ဂါဂျိုတောက်တနင်္လာဂျိုတောက်ဒီဖရားမှာတွားရောက်လူဒန်းပြီးတဲ့အခါထိုကနေအပြန်ကိုကနေအပြန်ဘာလို့ရမလဲဆိုတော့တန်ဃာကိုထီးတလက်တော့မဟုတ်ယဟန်တန်ဃာကိုထီးလေးတလက်ပေးဖို့လိုအပ်မယ်ဒါဆိုရင် OA Champion ပိုင်းကိုပိုင်ဆိုင်ရပါလိမ့်မယ်ခင်ဗျာနော်အထောက်အပံ့လည်းဖြစ်စေရပါမယ်ဒါပြီးတဲ့အခါဟုတ်လားအတိတ်ခံလေးအနေနဲ့17ရက်ဝင်နာမျိုးတို့မဟုတ်မိမိရဲ့တက်စီဝင်နာမျိုးလုပ်ပေးပါဆရာကြီးဘလို့အတိတ်ခံဝင်ရမလဲဆိုရင်တော့အကောင်းဆုံးအနေနဲ့ကတော့အထောက်ပံ့နေရအောင်တမာတိဝနှကောင်းနှက်မြက်တည်းရဲ့အထောက်ပံ့ရအောင်24ပဋ္ဌာန်အကျယ်ရွတ်တာမျိုးတို့မဟုတ်မေတ္တာတော့ရွတ်ပါရွတ်တဲ့အခါမှာလဲနံပါတ်1တစ်ချက်ကဖျားပင်ပါနံပါတ်2တစ်ချက်ကနတ်ပင်ပါနံပါတ်3တစ်ချက်ကမိမိမေတ္တာတော့ရွတ်မလားပဋ္ဌာန်ရွတ်မလားရွတ်ဆိုပါရွတ်ဆိုပြီးသွားတဲ့အခါမှာဟုတ်လားနတ်တွေတော့ပင်သာပြီအမြဝေပေါ့အမြဝေပြီးတော့နှက်ဖို့ပါဒါဆိုရင်နှက်တို့တမာတိဝနှကောင်းနှက်မြက်စัจ java ရာတိုက်တပေါင်းမှာနေထိုင်တဲ့တမာတိဝနှက်မြက်နှက်အပေါင်းရဲ့စီးစိမ်ဥစ္စာချမ်းသာခြင်းဟာဖုံတကူဖြစ်တယ်သူတို့ဟာမိမိဝေမြလိုက်တဲ့အမြတွေကိုတာဓုခေါ်နိုင်တဲ့အခါဖုံတကူတိုးတက်အယောင်ဝါတိုးတက်လာတဲ့အခါအဲမိမိကြောင့်ထိပေါက်သွားတဲ့အခါသူတို့ဟာမိမိကိုယ်တိုင်ဘာလို့အဲ့နေလဲဆိုပြီးထိုလူသားရဲ့အထောက်အပံ့ဖြစ်စေဖို့ထိုလူသားရဲ့လိုအပ်ချက်တွေကိုဖြည့်ဆွမ်းပေးလာလိမ့်မယ်။ဒါကြောင့်ပဋ္ဌာန်းပရိရွတ်ဆိုပြီးတဲ့အခါအမြဝေခြင်းအားဖြင့်ဒါလေးပိုင်ဆိုင်ခြင်းတဲ့အကြောင်းအိမ်လေးတစ်လုံးတော့ပိုင်ဆိုင်ခြင်းတဲ့အကြောင်းဆူတောင်းထောက်ပံ့ပြုပါကတကယ်ကိုတိကျအိုးအိမ်ချမ်းမြေပိုင်ဆိုင်သွားစီမဲ့ရတရားထောက်ပံ့ကောင်းနေဖြစ်ပါတယ်ခင်ဗျ။ဇာတ်ဆရာနေပြန်ပြောပါမယ်။နော်။အ
ဝိုးရင်ချမ်းမြေပိုင်ဆိုင်စေဖို့အတွက်အတာအိုးလေးတော့လုံးလို့တယ်အတာအိုးလေးမှာမအိုးအိမ်ချအိုးအိမ်ချမ်းမြေပိုင်ဆိုင်ပါစေကြီးဒါပြီးသွားတဲ့အခါကြီးလေးသက်စိတ်ထဲပေါ့ဒီအဖြူသေးလေးအဖြူသေးသေးလေးတွေသက်စိတ်ထဲထည့်ပြီးရေလေးထည့်ပြီးမိမိရဲ့မွေးနေ့ရောက်တဲ့အခါ9နာရီကနေ17နာရီတင်းသွားရောက်လှူတဲ့ထိုကအပြန်တန်ဃာကိုထီလေးတလက်သို့မဟုတ်ဘုန်းကြီးကျောင်းကိုဝင်ပြီးထီလေးတလက်လှူတဲ့လူတန်းပြီးတဲ့အခါထိုနေ့မှစ၍အဋိဌံ၁၁ရက်ဝင်နာမျိုးသို့မဟုတ်တတ်စီဝင်နာမျိုးမြေတာတို့သို့မဟုတ်ပဋ္ဌံအကျယ်ရွတ်ဆိုပြီးအိုးအိမ်ရှံမီပိုင်ဆိုင်မှုအတွက်ဖျားပင်မှာနတ်ပင်မှာအမြောက်မိမိတို့ပဋ္ဌံပရိရွတ်ပါအမြောက်ဝေပါနတ်ပူပါဒါဆိုရင်မိမိတို့ဟာလားထူးထူးခြားခြားပဲတမာတိဝနှကောင်းနှက်မြက်ဆက်ကြဝါရာအပေါင်းတိုက်တတော်ကနှကောင်းနှက်မြက်အပေါင်းဒူတော်စင်မိမိတို့နဲ့ပဋ္ဌံဆက်ရှိတဲ့ဝိဇာဇောကြီးတစ်ဖက်တည်းအဆရှိတဲ့ဘုံနဲ့သူတွေဟာမိမိကိုအိုးအိမ်ရှံမီထောက်ပံ့စေဖို့မိမိရွတ်ဆိုတဲ့လူသားနဲ့ဒါနာကုသိုလ်သီလကုသိုလ်အဆရှိတဲ့ကုသိုလ်တွေကိုအထောက်ပံ့ပြုပြီးတဲ့အခါဒါအပြင်ပဋ္ဌံတရားရဲ့အစွမ်းအဆရှိတဲ့အရာမျိုးတွေကြောင့်မိမိဟာတိတ်မကြခင်ကာလအတွင်းမှာပဲအိုးအိမ်ရှံမီပိုင်ဆိုင်သွားမယ်ဆိုတဲ့ကြောင့်ဆရာလက်ခမောင်းခတ်ဟောရင်းနဲ့အဆဆာရရမိမိတို့ပိုင်ဆိုင်သောမိခိုတွေ့တာရအိုးအိမ်ရှံမီလေးပိုင်ဆိုင်ကြပါစေကြောင့်ဆရာငယ်ဆုတောင်းပေးလိုက်ပါတယ်ခင်ဗျကျေးဇူးများစွာတင်ပါတယ်ဆရာငယ်ပါဆရာငယ်ရဲ့ဗီဒီယိုတွေတော့ဆရာငယ်ပေးတဲ့ page မှာလဲ like ရိုက်ဟာလာတိုက်ရိုက် like ဟောစရံနေအပတ်တာဟောစရံနေကြည်နိုင်တယ်လို့ဗီဒီယို shorts ဗီဒီယိုရေရာတို့လေးလည်းကြည်နိုင်တယ်ဆိုတဲ့အကြောင်းနဲ့ဆရာကို share ပေးသွားပါဦးဆိုတဲ့အကြောင်းထပ်လောင်းပြောရင်းနဲ့အောင်မြင်မှုအပေါင်းတရဖို့စောင်းလို့အဆက်ဆက်အရာရာအိုးအိမ်ရှံပြီးပိုင်ဆိုင်ကြပါစေခင်ဗျကျေးဇူးတင်ပါတယ်